ဟုတ်ကဲ့ကျွန်တော်အခုဒီလူကူးမြင်းကြောက်ကိုဖြတ်ကူးတော့မှဖြစ်ပါတယ်လူကူးမြင်းကြောက်ဖြတ်ကူးတော့မှဖြစ်ပါတယ်ကျွန်တော်အခုမှမကူးဘူးဆိုလို့ရှိရင်ကျွန်တော်အနေနဲ့နောက်နေ့တည်းကူးရမှာမဟုတ်တော့ဘူးဆိုတဲ့အတွက်ကြောင့်ကျွန်တော်အခုကူးမှရပါတော့မယ်ဟိုဘက်ရှမ်းမှာလည်းတိုက်စစ်စင်နေကြတယ်ဒီဘက်ရှမ်းမှာလည်းဖိုးစစ်နေနဲ့ရေးစုံရေးစမ်းနေမျောနေကြသလိုပဲကျွန်တော်ဒီလမ်းတော့အပြီးပြင်ကူးတော့မှဖြစ်ပါတယ်စတင်ပြီးတော့ကူးမှဖြစ်ပါတယ်လူရှင်းပါစေရှင်နေရှင်းသွားပြီနည်းနည်းရှင်းသွားပြီကျွန်တော်လမ်းလျှောက်မယ်ကျွန်တော်လမ်းလျှောက်မယ်တော့ကားရည်တော်တော်များသေးတယ်မဟုတ်သေးပါဘူးပြန်ဆုပ်ဒါမျိုးကတော့တော်တော်လေးစဉ်းစားယူရမယ်အနေထားရှိတယ်မတွေးရစရာပေါ့နော်Oh my god ဒီလမ်းကိုကူးဆောက်နေတာကျွန်တော်ဆိုလို့ရှိရင်အခုချိန်မှာတကယ်ကူးပါတော့မယ်လမ်းဟိုဘက်လမ်းကိုတကယ်ကူးပါတော့မယ်โอเคအခုချိန်မှာတကယ်ကူးရတော့မယ်ကျွန်တော်တကယ်ကူးလာပြီတော့ဒါတွေကတကယ်လူကူးနေတာOh my shit ဝါလောင်းရဲ့တစ်ဖက်ပြီးသွားပါပြီနောက်တစ်ဖက်ကျန်သေးတယ် Oh shit man ကဲလမ်းကူးမယ် Okay လမ်းကူးမယ်ဆိုလို့ရှိရင်Oh, that's it. Yes, I'm the winner right now.